Jesu doshin, Eka Maha Kamatana Sriya, Badana Tamra, Monde Siaro Piaji, Doze Ye, Ngala, Natong Agu Nane Shinai Dwin, Hoja, Somado Mu Ato, Kanda Nyan Yao, Diti Pu, Prisa Tabupa, Diado, Ama Sato. Anelo Landa Ngaba, Ayum Ji, Nina Pia, Groja. Yarana Dia Yarana Tanga Yarana Miba Siantamaro Yotemano Lesomwe Shiko Buzo Umio Malaya Donja Do Kuzon Tapanama Sirana Talabinya Uriya Do Jamiro Alosia Downa Ado Moomati Nye Do Nebando Lagong Dokha Kate Chojing Abject or Deck Bandolagong. The town Maya Kireda Choya Jing Abject or Deck Bandolagong. Be Miroku Ato Sepset or Patana Yandi. Limian Zamenya do Jisuji. Neck Band of Yam Mobulan Yati Pisi. Dila Nodri. Dila Nodri. Dila Nodri. Tandara Wadado Kato. Moznataya. Ambandi. Ikrani Nadaha. Atenga Dampanagadam. Ubodata Dila. Damaya Sami Anugan Katawa Ilandita Yibandi Jutiambi Hambandi Itrani Nataha Atenga Dampanagadam Ubodata Dila Damaya Sami Anugan Katawa Ilandita Yibandi
Satyampi Ambandi Idranina Daha Jenga Dampanagatam Ubodra Dila Damaya Swami Anugankadawa Ilandita Nibandi Yamara Dawadita Namo Tata Bhagavata Rato Tama Tamu Tata Oh, Dadranagi Damandranagi Swami, Dangandragi Swami. Judhyampi Bodhandranagi Swami, Judhyam Damandranagi Swami, Judhyam Dangandranagi Swami. Dadyampi Bodhandranagi Swami, Dadyam Damandranagi Swami, Dadyam Dangandranagi Swami. Idranagamanambri Pona Manali Bada Verami Tekavradmadiyami Adena Dana Verami Tekavradmadiyami Ajama Sriya Verami Tekavradmadiyami Buddha Vara Verami Tekavradmadiyami Durami Raya Misa Pamana Dhana Verami Tekavradmadiyami Vigala Bhosana Verami Tekavradmadiyami Nesa Gita Vadita Vituga Datana Malaganda Vilipana Dharana Mandana Vibhudana Dhana Verami Tekavradmadiyami O Santyana Madhyana Verami Tekavradmadiyami Jivitam Sasa Manobi Tekavrahan Nasa Zami Idami Bonyam Adwekyam Mahotu Idam Bonya Bhagan Tapatatana Dima Kitarani Natha Tinga Tambana Upodra Brahmata Tilantaman Tarukan Gadwa Abamadina Tampadita. Yes, you want to talk.
အတိတ်အကြောင်းအခြေအ၅ပါးကိုဖော်ပြပါဝိသသသင်္ခါရတဏှာဥပါဒံဘဝဝိသသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝတည်းတွေ့မှာလေကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါဝိသသတဏှာဥပါဒံကိလေသာဘဝသင်္ခါရနဲ့ဘဝကာမဝက်ပါဗျာကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်အချင်းရတည်းတွေ့မှာလဲအတိတ်အကြောင်းအချင်းရ၅ပါးပါဗျာအတိတ်အကြောင်းအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဘောတော့ဘာသစ္စာလဲသမုဒယသစ္စာပါဗျာအကွဲ့နေနဲ့ပဲကွဲ့မှာပြည့်စုံပါပါဗျာပြစ္ဆုတ်ပံအကြောင်းချင်းရ၅ပါးဖော်ပြပါတဏှာဥပါဒံဘဝဝိသသင်္ခါရတဏှာဥပါဒံဘဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မှာလဲကိလေသာဝိနဲ့ကာမဝက်ပါဗျာကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပစ္စုပန်အကြောင်းအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဘဝဝိသသင်္ခါရပါဗျာတဏှာဥပါဒံဘဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲသမုဒယသစ္စာပါဗျာအကွဲ့နေနဲ့ပဲကွဲ့မှာသုံးကွဲ့ကသမုဒယသစ္စာတစ်ကွဲ့ကသမုဒယသစ္စာအခေါ်မတူဘူးနော်တူပါဗျာအခေါ်တူ냐တော့လေအတိတ်နဲ့ပစ္စုပန်မခြားနာဘူးခြားနာပါဗျာအတိတ်ဆိုတော့လွန်ခဲ့ပြီအသုံးချလို့ရပါမရပါဘူးဗျာအတိတ်ကသမုဒယသစ္စာဘယ်လိုဥရှိလဲဝိပဿနာသစ္စာပါဗျာပစ္စုပန်သမုဒယသစ္စာဘယ်လိုဥရှိလဲနာဥရှိပါဗျာပိုင်းခြားသိဖို့မလိုဘူးလားလိုပါဗျာပစ္စုပန်အကျိုးအချင်းရ၅ပါးပေါ်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအခြေရအနေနဲ့ဘယ်ချင်းတည်းတွေ့မှာလဲပစ္စုပန်အကျိုးချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွဲ့နေနဲ့ပဲကွဲ့မှာအနာကအကျိုးချင်း၅ပါးပေါ်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအခြေရအနေနဲ့ဘယ်ချင်းရတဲ့တွေ့မလဲအနာကအကျိုးအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ကန္နာပေါက်ပြန်ပစ္စည်းတတ်သောသဘောအစုဖြစ်ဖြစ်မှုဝေဒနာကန္နာသိညက်ခန္ဓာမေတ္တာသောသဘောအစုခန္ဓာ၅ပါးဖြစ်ပြမရဘူး။ရပါပါဗျာ။ဖြစ်ပြဘာသစ္စာလဲ။ဒုက္ခသစ္စာပါဗျာ။အကွဲ့နေနဲ့ပဲကွဲ့မှာ။လေးကွဲ့ပါဗျာ။လေးကွဲ့ကဒုက္ခသစ္စာနှစ်ကွဲ့ကဒုက္ခသစ္စာအခေါ်မတူဘူးလား။မှန်ပါဗျာ။အခေါ်တူ냐တဲ့ပစ္စုပန်နဲ့အနာဂတ်မခြားနာဘူး။ခြားနာပါဗျာ။အနာဂတ်ရောက်ပြီလား။ရောက်ပါဗျာ။မရောက်တဲ့အသုံးချလို့ရပါမလား။ရပါဗျာ။ခုရောက်ဆဲဖယ်ကွဲ့မှာလဲပစ္စုပန်နှစ်ကွဲ့ပရိစ္ဆသောအကွက်ဖဏကွက်ရှိတာကွက်လည်းဖဏပန်းငါးလေးလီဒီရှိသွယ်ကို
လွန်လေပြီးတော့အတိတ်ကာလကိုဖော်ပြမှာဝိသသင်္ခါရဝတ်အနေနဲ့ဘဝတည်းတွေ့မလို့ဣရိတဝနဲ့ကာမဝတ်ပါဗျာဣရိတဝနဲ့ကာမဝတ်ကိုပိုင်းခြားပြီးတော့ထောက်ပြမှာဝိသဣရိတဝတ်ပါဗျာသင်္ခါရကာမဝတ်ပါဗျာဣရိတဝနဲ့ကာမဝတ်ကိုကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲလွန်လေပြီးတော့အတိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာတက်သွဲမလဲတိတ်ကြောင်းတလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာဘောရပါသစ္စာအကွဲ့အနေနဲ့ပဲကွဲ့မှာယခုဖြစ်စေပိဿုပံကာလဖော်ပြပါယခုဖြစ်စေကိုဖော်ပြမှာဝိညာဏတနာဖတ်တာဝေဒနာဝတ်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝတ်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲယခုဖြစ်စေပိဿုပံအကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတဖတ်တာဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွေ့မလဲပိဿုပံအကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘောရပါသစ္စာအကွဲ့အနေနဲ့ပဲကွဲ့မှာပိဿုပံကာလဆက်ပြီးပေါ်ပြပါသနာဥပါဒကာမဘောဝတ်အနေနဲ့ဘဝတည်းသွင်းမှာဣရိတောနဲ့ကာမဘောကိုပိုင်းခြားပြီးတော့ထောက်ပြပါဣရိတောနဲ့ကာမဘောကိုကာလအနေနဲ့ဘယ်ကာလတည်းသွင်းမှာလဲပိဿုပံအကြောင်းကာလဆိုတာဘာခေါ်တာလဲသနာဥပါဒကာမဘောအလွှာအနေနဲ့ဘယ်လွှာတည်းသွင်းမလဲပိဿုပံအကြောင်းတလွှာဆိုတာဘာခေါ်တာလဲသနာဥပါဒကာမဘောသစ္စာဘောရပါသစ္စာအကွဲ့အနေနဲ့ပဲကွဲ့မှာနောင်ဖြစ်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝတ်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝတ်ဆိုတာဘာခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနောင်ဖြစ်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာလဲအနာဂတ်အကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွဲ့အနေနဲ့ပဲကွဲ့မှာပရိစ္ဆာတော့အကွဲ့ဘယ်နှကွဲ့ရှိဒါကွဲ့လည်းဘယ်နှပါငါးလေးလီဒီရှိသွဲကိုကိလေသာကာမဘုဝိပါ
ကိလေသာဝကမ္မဝဝိပါကဝကိလေသာဝဘယ်နှပါလဲ3ပါပါဗျာကမ္မဝဘယ်နှပါ2ပါပါဗျာဝိပါကဝဘယ်နှပါ7ပါပါဗျာကိလေသာဝ3ပါးကိုဖော်ပြပါဝိဇ္ဇာတဏှာဥပါဒနာဗျာသစ္စာ4ပါးကိုမသိလားဝိဇ္ဇာပါဗျာအန္တ5ပါးကိုမသိလားဝိဇ္ဇာပါဗျာအာရဏ12ပါးမသိလားဝိဇ္ဇာပါဗျာဓာတ်18ပါးကိုမသိလားဝိဇ္ဇာပါဗျာပရိစ္ဆသုတ်ပတ်တရားတော်ကိုမသိလားဝိဇ္ဇာပါဗျာသိတဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားခေါ်ပါဗျာသိရင်ဝိဇ္ဇာပေါ့မှန်ပါဗျာဤခန္ဓာအာရဏဓာတ်သစ္စာတရားပေါ်မှာလူနဲ့ကြမှာတက်သွားလို့နှလုံးသွင်းမှားတာကိုဝိဇ္ဇာပါဗျာနှလုံးသွင်းမှားတာအဝိဇ္ဇာနော်မှန်ပါဗျာဤခန္ဓာအာရဏဓာတ်သစ္စာတရားကြီးကဖြည့်ပြီးတော့မပြည့်လားပြည့်ပါဗျာအာသစ္စာလေဒုက္ခသစ္စာပါဗျာဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားထင်ရှားပါဗျာဒီဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကိုဝိဇ္ဇာပါဗျာနှလုံးသွင်းမှားတော့လူချင်တာဘလို့လဲမှန်ပါဗျာမရမနေဘူးလို့ဆွဲလဲလားဥပါဒနာဗျာအဝိဇ္ဇာတဏှာဥပါဒဤသုံးခုဘဝတည်းတွေ့မှာနော်သစ္စာဖောတော့ဘာသစ္စာကမ္မဝေ2ပါးကိုပေါ်ပြပါအစကပြောတော့ဘယ်သင်္ခါရတဲ့ရှင်းနေလေးနဲ့ကြည့်တော့ဘယ်သင်္ခါရစိတ်ကကြံကြည့်တော့ဘယ်သင်္ခါရအစကပြောတော့ဘယ်ကံရှင်းနေလေးနဲ့ကြည့်တော့ဘယ်ကံစိတ်ကကြံကြည့်တော့ဘယ်ကံကာယကံဝစီကံမနောကံဤ3ပါးဘဝတည်းတွေ့မှာကြံကိလေသာဝနဲ့ကမ္မဝသစ္စာဘောပါသစ္စာအကွဲ့အနေနဲ့ပဲကွဲမှာဝိပါကဝ8ပါးကိုဖော်ပြပါဝိညာဉ်ဉာဏ်ယုတ်တာယနာပါတဝေဒနာသာတိသရမနာဝအနေနဲ့ဘဝတည်းတွေ့မှာသစ္စာဘောပါသစ္စာအကွဲ့အနေနဲ့ပဲကွဲမှာပရိစ္ဆကအကွဲ့ဘယ်နှကွဲ့ရှိဒါကွဲ့နဲ့ဘယ်နှပါ5လေးလီဤရှိသွဲကိုမူလနှစ်ဖြာတစ်ခေါက်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သမှုတဲ့သစ္စာအဖြစ်ကမ္မတရတမ္မာဒိဋ္ဌိအာဟုတောကံကုသိုလ်ကံတရား2ပါးကိုယုံကြည်ရမယ်လို့မဟုတ်လားမာနတိပါဒသဒုရမေရယသောမာနတိပါဒသမိစ္ဆာတိတေအဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌ငရေတိဋ္ဌံပြိတ္တာသူရကေလို့မဟုတ်ဘူးလားမှန်ပါဗျာချမ်းသာတဲ့တရားလားရှင်းတယ်ရှင်းတယ်ဗျာဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ယုံကြည်ဖို့မကောင်းလားအကုသိုလ်ကံရှင်းတဲ့တရားကြားရင်ဘာနာတိပါဒသဒုရမေရယသောဘာနာတိပါဒသမိစ္ဆာတိတေအဆုံးကိုရှောင်ကျင်ရင်အကုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နဲ့ပြည်6တာလို့မဟုတ်ဘူးနော်ဟုတ်ပါဘူးရှင်းတဲ့တရားလားချမ်းသာတဲ့တရားချမ်းသာတဲ့တရားပါဗျာအဲ့ဒါကုသိုလ်ကံကြောင့်ဖြစ်တာနော်မှန်ပါဗျာယုံကြည်ဖို့မကောင်းလားမှန်ပါဗျာတကယ်ယုံကြည်တဲ့ပုဂ္ဂိုလ်မြင်ရင်တတိကြားရင်တတိနားရင်တတိစားရင်တတိကြည့်ရင်တတိတွေ့ရင်တတိတုံရှိရတာတော့ကုသိုလ်တွေပဲဖြစ်ဘူးလားဖြစ်ပါဗျာအကုသိုလ်ဖြစ်ခွင့်မရဘူးနော်မယုံကြည်တဲ့လူကတော့ဖြစ်မှာပေါ့
တော့ကံကြိုယုံကြည်ရမယ်သိရှိတတ်တော်ဗမိဒီကစရှင်ကောင်းကြီးတတ်မစွန်ပါဏာတိပါဒကံမထဲဘူးလားပါဏာတိပါဒကံထဲရင်တီတိအချားနဲ့အပေကလွတ်ပါမယ်အပေကိုကြားငရေကိုအာယောင်ခံငရေသစ္စေပြီးတော့လူဖြစ်ကိုရတယ်သားညာတော့ဖြင့်တိရစ္ဆာန်ဖြစ်တာများတယ်နော်တိရစ္ဆာန်ဖြစ်တယ်ဆိုတော့နေရသဘဝပေါ့နေရသဘဝဆိုတော့အကုသိုလ်မမြားဘူးလားအဲ့ဒီရှိကတေငရေကိုရောက်မယ်နော်ငရေသစ္စေပြန်တော့လည်းတိရစ္ဆာန်ဖြစ်တာပေါ့တောင်ရှေးဆရာတော်တမတော်တွေကငရေနဲ့တိရစ္ဆာန်ရေကဲရှည်တယ်လို့မောဘူးလားလူဖြစ်ကိုအင်မတန်ရခဲတယ်ကဲလူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘောမှာမွေးချင်းတည်တဲ့ကလေးတွေမရှိဘူးလားရှိပါဗျာလသားနဲ့တည်တာမရှိဘူးရှိပါဗျာကြောင်းသားအရင်နဲ့တည်တာမရှိဘူးရှိပါဗျာတတိသားပဲဖြစ်ဖြစ်တတိသမီးပဲဖြစ်ဖြစ်ငယ်ပဲတည်တော့တတိရဲ့စီစဉ်ကိုခံစားရရဲ့နော်ခံစားရပါဗျာအိုးဘုတ်ကြိုးရင်းနဲ့ပြောလို့တည်ရတော့တာနော်လူဖြစ်ကျိုးနဲ့ကြလားကဲဘယ်လောက်များနစ်နာတယ်လဲနော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တယ်အကြောင်းကြောင့်ကြိုးတရားပေါ်ပါဗျာအတိတ်တူတဲ့သူ့အတိတ်ကိုတတ်ခဲ့တာနော်သူ့အတိတ်ကိုတတ်ခဲ့အတိတ်တူတာပေါ့အနာတဲတယ်အဖျားနာထူတယ်ယောဂဝေဒနာမြားတယ်အတိတ်တူတယ်အဲ့ဒါအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တယ်အကြောင်းကြောင့်ကြိုးတရားပါဗျာအဲ့ဒါ၅ပါးဒီလားအကျိုးပြစ်ကိုတိတိမိမိအဲ့ဒါနားလည်သိခြင်းနဲ့သဘောပေါက်သိခြင်းနဲ့ကြားလားတကယ်တိသွားပြီဆိုခဲ့ရှင်တောင်းကျမ်းမှာမဟာပါဠိရွာကဲ့သို့မြောက်ကျမ်းကြလို့ပေါ့မြောက်ကျမ်းမှာသူဒီလာပြည့်စုံတော့ကဟောပလီတီဆက်စားတာနော်အဲ့လိုလေ့လာဖို့မကောင်းလားဒီလာအကျိုးပြည့်တွေကိုကမ္မတရာတမ္မာတိတိကံလန်းဘက်ကအဲ့ဒါအကြီးကြီးတယ်ကွကြားရလားယုံကြည်ရမယ်တိတိတုံပန်းလို့ဟင်းတကြုံကစားရှုံးကြောက်တံပရမယတိပိုင်ရှင်ကအခွင့်မပြုဘဲယူရင်အာရင်နဲ့ကံမထည့်ဘူးလားအာရဏကထက်တည်တည်ချမ်းနဲ့အပေကလွတ်ပါဘူးအပေကိုကြည့်ငရဲကိုအာယောင်ခံငရဲသိစိလူဖြစ်ကိုရတယ်သားလူဖြစ်တဲ့ဘဝမှာအငက်ပြက်တာနဲ့ရေစင်ရတယ်ကြားလားစာဝတ်နေပြည့်လားပြည့်ပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်လားအကြောင်းရှာကြည့်တော့အကြောင်းဆိုတာအတိတ်ဘဝကသူများစမဲ့လေခိုးခဲ့တာနော်သူများဝက်မဲ့အဝက်တွေခိုးခဲ့တာပေါ့အဲ့ဒါအာရဏကံအဲ့ဒါခိုးခဲ့တာအကြောင်းကြောင့်ဖြစ်တယ်ပေါ့မှာအငက်ပြက်တာနဲ့ရေစင်ရတယ်ကြားလားအဲ့ဒါတော့အကြောင်းကျိုးလည်းပြန်ဆန်းစစ်ကြအောင်ခိုးတဲ့ဘဝမှာအငက်နေအငက်ပြက်တာရေစင်ရတယ်ကြားလားမခိုးရင်ငက်ပါမလားအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားအကြောင်းရှာကြည့်တော့ခိုးခဲ့တာကွာဒါစားမယ်တောက်မယ်ကိုယ်အာရဏကံအကောင်းတာမတင်ရှားဘူးလားယုံကြည်ဖို့မကောင်းလားလင်းရှိများရှိပြုလို့ကာမတုမစ္ဆာစာရကံမထိုက်လားထိုက်ရင်တည်တည်ချမ်းမယ်နဲ့အပေကလွတ်ပါအပေကိုကြငရဲကိုအာရကံငရဲသိစိလူဖြစ်ကိုရတယ်သားလူဖြစ်တယ်ပေါ့မလူချင်းတူရဲ့နော်အိဋ္ဌိနဲ့ပုံလေကြားလားကဲလူဖြစ်ကြိုးရှုံးလို့တော့ကွယ်နော်အဲ့လိုစိတ်သိဖို့မကောင်းလားရဲ့စဉ်းစားကြကဲမိမဲ့စာဝတ်နေတဲ့ပတ်တည်ပြီးတော့မှုသာဝါဒကံမသုံးရဘူးလားမှုသာဝအမျိုးမျိုးသုံးတယ်နော်တည်တည်အချမ်းနဲ့အပေကလွတ်ပါအပေကိုကြငရဲအာယံခံငရဲသိစိလူဖြစ်ရတယ်ထားစာဝတ်နေတဲ့ပတ်တည်ငွေချစ်ကိစ္စဆံစပါးကိစ္စရှိလို့ငှောက်လို့လွယ်ကူသွားရရလားမလူအယုံကြည်မရှိဘူးနော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်အဲ့ဒါမှုသာဝါဒကံကြီးကြွကြားရခုလောကကြီးမှာတော့မှုသားမှာပါလင်္ကာမချောတယ်နော်အဲ့ဒါလင်္ကာတွေချောလို့အပေကိုကြသွားတာကြွကြားရလားစဉ်းစားကြအဲ့လိုစိတ်သိဖို့မကောင်းလားဘိမ့်ဘိမ့်ကတော့ထောတာတည်တော့တောက်စားကျူလန်တဲ့ပုဂ္ဂိုလ်တည်တည်ချမ်းမယ်နဲ့အပေကလွတ်ပါမယ်အပေကြီးရတယ်ဆိုတာသူရမေရိယကံကွယ်နော်ငရဲကိုအာယောင်ခံရတဲ့စိလူဖြစ်ကိုရတဲ့ထားလူဖြစ်တဲ့ဘဝမှာယူတဲ့ပုဂ္ဂိုလ်တွေမြင်ဘူးကြရလားလူဖြစ်တော့လူယူခွေးဖြစ်တော့ခွေးဖြစ်တော့ဝဲယူပေါ့နော်
အလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တယ်အဲ့ဒါအတော့သမားဘွားကလာတာလေကွကြားရလားအလိုလိုမဖြစ်ဘူးအကြောင်းဖြစ်တော့ကျိုးတရားတွေပေါ်တာခေါင်းမှုပေါ်တဲ့ကားရှိလဲမှုလင်းရှိလဲမှုအမျိုးမျိုးအဲ့ဒါတွေကအတော့သမားတွေဆိုတော့ရေးစီစစ်ပေါ်မကောင်းလားဟဲ့ခေါင်းမှုပေါ်ရဲ့လူအတိမပေးနဲ့တရားသမားချင်းသိရင်ဒီလူကအတော့သမားကိုလည်းအတက်တည်တယ်ကြားလားစီစစ်ပေါ်မကောင်းလားမြို့တွေရွာတွေမှာချို့မြို့တွေမှာဆွမ်းတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်နတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါပါဆွမ်းတာအားတာနတာတွေနော်အဲ့လိုကြည့်တဲ့ပုဂ္ဂိုလ်တွေတနာကြမကောင်းလားလူစင်မမှီပဲကိုဆွမ်းတဲ့အားတဲ့နတဲ့နော်တနာကြကောင်းတယ်တရားကိုစစ်ကြည့်လိုက်တဲ့အခါပြန်ပြီးတော့အလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အကြောင်းကျိုးရှာကြည့်တော့အဲ့တဲ့လူတွေဟောဘွားတုံးကလူအညွန့်ခူးစားတဲ့လူတွေကွတေးသေးနာမထင်နဲ့ဘိုးတွေတေးသေးမထင်နဲ့လူလေတွေဘိုးတွေအဲ့တော့လေလွှဲတဲ့ပင်ချီလူတယ်လို့မပြောကြဘူးလားလူအဲ့ဒါဘိုးတွေများအဲ့တဲ့ဖက်ကကြည့်တော့လူဆိုးတွေကွတဏှာကြမဟုတ်ဘူးကြားရင်တဲလူတွေဆွမ်းအားတယ်လူဆိုးတွေအကွက်ပေါ်မလာဘူးလားအမှတ်တမဲ့ကြည့်တော့လဲတဏှာကြကိုအရင်စစ်တော့အနည်းငယ်ကဆိုသူလာတယ်လက်ကြည့်တော့လူဆိုးတွေဗျဘိုးတွေဗျတေးသေးသားမထင်နဲ့အဲ့လိုစိတ်သိပေါ်မကောင်းလားဘုန်းကြီးတို့ဒေသန္တရမှာဗမာပြည်မှာအနောက်ကံကစောရရှင်ဘုရားကြီးဆိုတော့သမင်းဝင်အဲ့ဒီမှာယူတဲ့ပုဂ္ဂိုလ်တို့ဖူလာဖိုးလာတို့စင်ကတုံးတို့ဇရက်ကဆောင်းတို့ဆွမ်းတို့ကတ်တာတို့တောင်းလို့စားကြတယ်တခါကအညာကိုသွားမင်းရွာဆိုမြောက်ဘက်ကမြေသားနဲ့မြောက်ဘက်ကမြတ်သိမ့်တယ်ဘုရားတိရိဓမ္မတောကမြည်တည်ထဲတာဆွမ်းတော့ကတ်တဲ့ပုဂ္ဂိုလ်တောင်းတော့စားကြရက်ကဆောင်းလို့အဲ့ဒီမေဝမှာဥပဒကတောက်ကတောင်းသူယောက်ျားသူ့တော်မှာထမ်းနေရှိတယ်ထမ်းတက်တယ်ဝယ်လို့မတော့ဘူးအဖော်လဲမလို့သူတယောက်တည်းတော့တာအဲ့ဒါနဲ့ခီးကြုံလို့ကြက်မှာဖိုးလာနဲ့သွားကြည့်တယ်ဟဲ့ဖိုးလာထဲတော့လက်ခဲထဲရီတော့ရှင်လက်ခဲလို့ခေါ်တော့အဲ့ဒါအယူဖိုးလာကဘယ်လိုပြောလဲငါဟောဘွားတော့ကတောက်တာအခုဒီအမှုမပြေသေးဘူးလေဟောဘွားတော့ကတောက်တာယူတဲ့လူတွေအမှုပြေလို့လားမပြေလို့လားပြေလို့ပါဗျာဟောဘွားတော့ကတောက်တာအခုဒီအမှုမပြေသေးဘူးတဲ့အဲ့ဒါအယူကပြန်ပြောတာဒါတော့ဟောကသူ့ခေါ်တဲ့လူကစဉ်းစားတယ်စဉ်းစားနေတလှမ်းချင်းစဉ်းစားသွားတာသူ့တော့ရောက်တော့တာသဘောပေါက်သွားတော့ထိုင်နေမို့တစ်အိုးတွေရက်ခွဲထသလေးချိုးရှင်းလာကြတော့တာအဲ့တဲ့နေ့ကစအတော့ပြတ်သွားတော့တာဘုန်းကြီးတို့ဟောတော့မှမကြွက်ဘူးဟိုးလားဟောကမှကြွက်တော့တာကွာကြားလားဟောဘာတော့ကတောက်တာအခုထိမပြေသေးဘူးတဲ့ယူတဲ့လူကအမှုပြေလို့လားမပြေလို့လားပြေလို့ပါဗျာကြောက်စရာကောင်းပါလားကဟေးအကောင်းတော့ကွာဟောဘာတောက်တာတော့အခုထိမပြေဘူးဆိုတော့ကကြောက်စရာမကောင်းဘူးလားအဲ့လိုစီစစ်ပုံလို့ဒီတိပဲဆောင်ပါလေးပေါက်ကစားမေတ္တာကနာတိရချောင်းရတယ်ပယ်ရတယ်ကြားတယ်အဲ့လိုစီစစ်ပုံလို့ရနော်ကုသိုလ်ကံအကုသိုလ်ကံသလားစဉ်းစားကြပေါ်ပေါ်တန်တယ်မတွေ့နဲ့မနစ်စာကတိတ်ွယ်တဲ့ကကံလေးမျိုးဟောတာကြားကံလေးမျိုးရတဲ့ပစ္စည်းကတက်တော်ကိုတက်ပြီးတော့ရခဲ့တဲ့ပစ္စည်းခိုးလို့ရခဲ့တဲ့ပစ္စည်းကောင်းမှုဆာစာရကံနဲ့ရတဲ့ပစ္စည်းမှုတော်ဝါဒကံနဲ့ရတဲ့ပစ္စည်းသူရမေရိယကံနဲ့ရတဲ့ပစ္စည်းအဲ့ဒါတွေကတန့်ရှင်းလားမတန့်ရှင်းဘူးလားတန့်ရှင်းပါဗျာမတန့်ရှင်းဘူးနော်အဲ့လိုရတော့အထုပ်လေးကကြီးလာကြတော့လှူခြင်းနဲ့စိတ်တွေမပေါ်လားပေါ်ပါပါဗျာလှူခြင်းတန့်ရှင်းတယ်နော်အဲ့ဒါအဖြူလေးကွယ်ရတဲ့ပစ္စည်းကအမဲလှူခြင်းတန့်ရှင်းတာကအဖြူအမဲနဲ့အဖြူနဲ့ရောမနေဘူးလားရောရအကျိုးပေးတယ်လို့မောဘူးလားမောပါပါဗျာဘယ်လိုအကျိုးပေးတာလဲစိတ်သိပေါ်မကောင်းလားနေ့ကိုစံလို့ညရခံတဲ့အတူတကယ်နေ့ကိုစံတာကလှူခြင်းတဲ့စိတ်လေးပေါ့ညခန္ဓာရတဲ့စီကအမဲရောရအကျိုးပေးတယ်လို့မဟုတ်ဘူးလားမှန်ပါပါစဉ်းစားအောင်ကွအဲ့ဒါကံကံအကျိုးယုံကြည်ဖို့စဉ်းစားဖို့လိုတယ်အဲ့လိုလေ့လာဖို့မကောင်းလားအဖြူတစ်သေးဆိုတာ၅ပါးသီလနဲ့ပြည့်စုံတယ်နော်
ငါးပါးသီလမကြောင်မကြမကျိုးမပေါက်ခွဲတယ်ရတဲ့ပစ္စည်းကျတော့မတန့်ရှင်းဘူးလားအဲ့တဲ့ကုကြောင့်လူဖြစ်ကိုရတာကွနဲ့ဖြစ်ကိုရတာစဉ်းစားဖို့မကောင်းလားဒါတန့်ရှင်းနေအဲ့လိုလေ့လာဖို့မကောင်းလားအမဲနဲ့အဖြူမရောတဲ့ကံဆိုတာကဝိပဿနာဉာဏ်ကွယ်သစ္စာသိတာနော်ခန္ဓာသိတာပစ္စာသုတ်ပတ်ကိုသိတာအဲ့လိုသိမှပယ်နေတာကြကဲတကပြဲမလို့စဉ်းစားကြအောင်စို့ရှိကတထေးကြီးနှစ်ယောက်အဲ့ဒါကြောက်တော့တထေးကပစ္စည်းတွေရွှေတွေငွေတွေကြောက်တံပရမညာတွေတက်ထဲမှာထားတာတစ်တန်နဲ့ထားတာမဟုတ်ဘူးတက်နဲ့ပဲများဆန်းများစပါးများလောင်လို့အကြီးကျယ်တက်နဲ့ထားတာအဲ့ဒါမိသွေးတွေဖြစ်သွားတော့ဘလို့ကသုံးလို့မရဘူးကြောက်တယ်ပရမညာတွေလေမိသွေးဖြစ်သွားတာတတိကြီးတယောက်ကိုသွားတယ်ငါမှသူတို့ဖြစ်နေပြီစားရမရှိအဲ့ဒါတတိတယောက်ကပူပက်မလို့ကြွေးထားတယ်အဲ့ဒါမိသွေးတို့ရေခင်ရောင်အဲ့ဒါရှေးကလည်းကြတော့ရှေးကမိသွေးတို့ပြာလို့ဆိုတာမြို့အပြင်ကိုရွာအပြင်ကိုတွန်းရတာမသုံးကြဘူးရေခုံရောင်းတဲ့ခါကျတော့ဟောလူကအယူကြီးတထေးကယူပြီးမိသွေးကိုဖက်နေရောက်လို့ဘလူးဝဲမှန်းလိုက်လေမိသွေးရောက်တာအယူလို့ပြောရတော့နောက်တော့အမျိုးသမီးလေးတယောက်15နှစ်အရွယ်လေးထိုင်ဥရဲ့စိန်လေးညနေပါလားဝယ်သူရှိမှထုတ်ပြတာဖက်နဲ့ဈေးခင်းတာလေကြားဘလို့ဈေးခင်းတာလေအမြကမိသွေးမြင်နော်သူတယောက်လည်းစိန်လေးညနေမြင်နင်းကဖေရက်ကွက်ကလည်းဟာကျမကတော့ရွာကလောက်ဝေးလေ6မိုင်ဝေးတယ်မိဘရှိလားရှိတယ်မွေးခင်သားချင်းကရှိလားရှိတယ်အကိုတယောက်ရှိတယ်မောင်နှမ2ယောက်အိမ်ထောင်ရှိလားမရှိရေမှန်းပြီးသားကရှိလားမရှိဘူးနာမည်တွေရေးမိဘနာမည်တွေအကိုရဲ့နာမည်တွေရေးတော့မှဈေးသိမ့်ပြီးတော့ပြန်သွားတော့တထေးကြီးတယောက်ကိုသွားပြီးတော့ပြောတယ်အဲ့သူတို့ကတွေ့တယ်ကွအဲ့ဒါအမျိုးသမီးတယောက်တွေ့တယ်သူပစ္စည်းဟုတ်တယ်တဲ့ဟောတထေးကသူကဟုတ်တယ်အဲ့ဒါအမျိုးသမီးတွေကရွှေလည်းမတော်မျိုးလည်းမတော်အယောင်ကလည်းဆက်တူလောက်တာမဟုတ်ဖြစ်ဆက်လောက်တာမဟုတ်မဆက်မတော်တာသူပစ္စည်းတဲ့ဟောတထေးကပြောတော့မင်းကမဟုတ်ဘူးတဲ့သူဟာတဲ့စဉ်းစားလို့ကွာဘယ်လိုစဉ်းစားလို့မရဘူးလေသူပစ္စည်းတဲ့ရှင်မျိုးတော်တယ်ဆိုလည်းထားလို့တော့ဟာဖြစ်ဆက်လို့ဒါလည်းမဟုတ်ကြာသူပစ္စည်းတဲ့ဗျအဲ့ဒါအမျိုးသမီးလို့မဲ့သားနဲ့ပေးသားရအောင်မင်္ဂလာဆောင်လို့ပြီးကအဲ့တဲ့ပစ္စည်းကိုသူ့ကိုအဲ့လေသူပေးတာကိုယူသူကျွေးတာကိုစားကြားလားသူပစ္စည်းဟုတ်တယ်တဲ့ကံမဝိပါကတဘောအမြားတာကသူ့ရှိမပေးတာရှိမှာကိုကွယ်ကြားလားဟဲ့ကံနည်းလို့မပူနေကြားဘူးလားကံနည်းလို့မပူနေတယ်အရှင်သစ်သူ့မှာရေကန်သစ်ကြာသင့်ဟဲ့စဉ်းစားဖို့မကောင်းလားအဲ့တဲ့သူ့ရှိမပေးရရှိတာဗျပေးရရှိတော့သူပစ္စည်းတွေကရှုံတာလည်းမဟုတ်ခိုးတာလည်းမဟုတ်အကုန်လုံးမိသွေးဖြစ်သွားတယ်ကြားရမိသွေးဖြစ်သွားတော့အဲ့လိုစိတ်ပုံမကောင်းဘူးလားမိသွေးဖြစ်သွားတယ်ဝယ်သူအပေါင်းလည်းသွားတဲ့ခီးတဲ့ဧည့်သည်တွေမိသွေးလို့မြင်ရအဲ့တဲ့အမျိုးသမီးတွေကစိန်လေးညလေးကြောက်တယ်လို့မြင်တယ်တူရဲ့လားဟဲ့ကုသိုလ်ကံဘလောက်များခြားနာတယ်လဲနော်ဒါကြောင့်ကံမဝိပါကတ္တလို့မောဘူးလားဒါမိုးဆန်တော်ဘုရားကျမောင်ကျော်သိဘုရားကျွေးရှိမြန်မြန်ဆက်ကျွေးရှိမြန်မြန်ဆက်ကျွေးတော့ရှိတယ်ဗျာတပည့်တော်ကရကြတယ်သူတို့ပေးမှရမှာတဲ့သူတို့မပေးမရဘူးကျွေးရှိမြန်မြန်ဆက်တယ်ကျွေးရှိခံအောင်လားအောင်ပြီကြားရစဉ်းစားဖို့မကောင်းလားအဲ့ဒါအမျိုးသမီးရှိမှကျွေးရှိတာဗျဘဝမြတ်စွာတင်ခဲ့တယ်နော်ကဲလွတ်ပါမလားရဲ့ချင်းပြန်တော့အဲ့မှာဟိအဲ့ဒါနဲ့အဲ့ဒါအမျိုးသမီးမင်္ဂလာလေးထည့်ရတယ်
လေးတဲ့သူ့ပြည့်သူ့အဲ့တော့သူ့လက်ထဲကြတော့ပရမညာတွေဖြစ်ကုန်တော့တာဗောဟာသူပေးတာကိုယူသူကြွေးတာကိုစားအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါလိုများမြင်လို့စဉ်းစားမိရဲ့လားစဉ်းစားမိဘူးကြားလားအဲ့လိုအကျိုးပြည့်တော့သိတော့ကျင်နေတာဗောအကျိုးပြည့်မသိကျင်တတ်ပါမလားကျင်တတ်ပါအေးဘုန်းကြီးတို့ဒီတန်ဗုဒ္ဓဘာသာတော်မြည်တိမဘုန်းကြီးတို့တိုင်းပြည်တွေမှာကြတော့ဝါဝင်တဲ့ဗုဒ္ဓဘာသာဝါဝင်မှာဥဆောင်တဲ့ပုဂ္ဂိုလ်တွေကြောင့်ကံဘုရားသွားကြလာကြသတင်းကျွဲအဲ့ဒါဝါဝင်နဲ့ဝါကြွကြတော့ဘိုးတို့စီကားနဲ့စီကားတဲ့ခါကျတော့မိကြီးဖာကြီးတော်တာတွေဦးကြီးတော်တာတွေအကြီးတော်တာတွေအဲ့ဒါသွားပြီးတော့ဆန်းဆန်းကတ်ကြောကြတယ်ငါကြောရဘူးလားအဲ့တဲ့ပုဂ္ဂိုလ်တယောက်ကတောထဲမှာဥယျာဉ်ရှိတယ်ငပြောခင်ကပင်ထိမဲ့ငါးခင်73ရက်နဲ့မှခုတ်မယ်သတင်းရလာ73ရက်ပင်ထိမဲ့14ရက်နဲ့မှဆန်းဆန်းကတ်မယ်တိဖြစ်ပြီးတော့သူဝါဖြစ်ပြီးတော့သူဆန်းဆန်းကတ်မယ်ဦးလေးဦးကြီးအကြီးတော်တာတွေမိထိုးတော်တာတွေကတ်မယ်အိမ်မှာလည်းစားမယ်ကြောင်းကိုလည်းလူမယ်ဥပုံနေမှာအဲ့တော့73ရက်နဲ့အခုတ်သွားတော့ကငါပြောခင်ကတခင်မှမရှိဘူးသူများဥသွားရင်ဒီနေ့ကဟောလူကစောင်းစောင်းကြည့်တယ်သူများညားတယ်မထင်ဘူးလားဟဲ့ဟောလူထင်တဲ့လူထင်တဲ့အဲ့လိုထင်တာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်အဲ့ဒါနဲ့ဘေးရင်သွားမိဒီနေ့ကပျောက်တာလေးတနေ့လာနေ့ကတနေ့ကြာကန်သူဝင်တောနဲ့ရှိတယ်မင်းကတောထဲမှာဖွက်ထားတယ်ကွာရှုပ်ထွေးတဲ့နေရာတွေမှာဘယ်ရှိမှာဟုတ်ပြီငါထင်တာနဲ့တက်ပြီလူကြောက်ကိုသွားကြည်တန်းကွာရမင်းတခိုင်ပေးမယ်မပြောရဘူးလားပြောပါဘူးအဲ့ဒါလိုထင်တာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်ကွယ်ထင်တာမြင်တာမဟုတ်ဘူးကဲငါပြောခင်ပျောက်တာကရှုံးသွားပြီအကုသိုလ်နောက်ထပ်ပြန်တော့တာနားရထားကွာမသိတော့ခါကြားလားငါပြောခင်ရှုံးတာထားလုံးလားနောက်ကအကုသိုလ်ပွဲပြီးတော့ဓဝင့်ဝင်နေတော့တာဟောလူထဲတဲ့သူလည်းထဲလည်းမထင်ဘူးလားကဲဘယ်တော့များအတုတဝါပုထုဇာအကျဉ်းနဲ့မရှိတဲ့အကုသိုလ်လားပစ္စည်းရှုံးတော့အကုသိုလ်တိုးတော့တာဟေးကဲတုဒ္ဒအကျဉ်းနဲ့မျှတဲ့ပုဂ္ဂိုလ်ကြတော့တုဒ္ဒဝါအရိယသာဝကောတုဒ္ဒအကျဉ်းနဲ့အရိယဖြစ်တယ်လို့မဟုတ်ဘူးလားဟုတ်ပါဘူးအဲ့တဲ့လူကအခုတ်သွားတော့တာသူကအပြောခင်ကမရှိဘူးငါက14နဲ့မဆန်းဆန်းကတ်မဲ့လာပြည့်နေကြောင်းကိုပြုမယ်ဆိုတာငါလူကအခုအောင်မြင်သွားပြီတဲ့သူမှန်းတာသိရှိကြနေပြီငါလူအောင်မြင်ပြီတဲ့ကြားလားအဲ့တဲ့ငါကြောခင်ခုတ်တဲ့လူခိုးတဲ့လူဟာယောက်ျားဆိုကိုယ်ဖေဖြစ်ခဲ့ဘူးမယ်မဲမဆိုကိုယ်မေဖြစ်ခဲ့ဘူးမယ်ကျွေးလုံးကျွေးလဲမွေးလုံးမွေးလဲကြားလားကဲအဲ့ဒါစားသုံးတဲ့ပုဂ္ဂိုလ်တွေသီလနဲ့ပြည့်စုံပါလေသမာဓိပြည့်စုံပါစေကျမ်းစာမှာချမ်းချမ်းသာသာဖြစ်ပါစေမေတ္တာမပို့ရဘူးလားပို့ပါဘူးလွင့်ပြဖို့လားစားဖို့လားစားဖို့ကွယ်တဲ့လူချင်းလူမှာပေါ့စားဖို့လေကဲဒီတုဒ္ဒအကြနဲ့ရှိတဲ့ပုဂ္ဂိုလ်မှာကုသိုလ်တွေမတိုးဘူးလားတိုးပါဗျာငါ14နှစ်မှလူပါတယ်15နှစ်လူမယ်ခု73နှစ်ငါလူကမြောက်နေပြီတဲ့ငါမှန်းတာသိရှိရကြသေးတယ်တဲ့ကဲသိတဲ့ပုဂ္ဂိုလ်တော့ကုသိုလ်တွေဖြစ်ဘူးလားဖြစ်ပါပါဗျာမသိတဲ့ပုဂ္ဂိုလ်ဟောလူထင်တဲ့လူထင်လဲပေါ့မြေကပြောခင်ပျောက်တဲ့ထက်မှာအကုသိုလ်နောက်ထပ်ပါသွားသေးတာ60မကောင်းလားကောင်းပါဘူးအာတုတဝါပုထုဆိုတော့အကြအမြင်မရှိတုတဝါအရိယာသာဝကောတုတအကြအမြင်အရိယာဖြစ်တယ်လို့မဟုတ်ဘူးလားဟုတ်ပါတယ်ကဲအဲ့လိုရှိဆိုတာကုသိုလ်တွေကဟိရှင်းကြအယုတ်ထင်တယ်လို့မဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒါတုတရှိတော့ကစိတ်နဲ့စွထားထားတဲ့တာဗောစဉ်းစားဖို့မကောင်းလားအဲ့ဒါလှူတဲ့တဲနဲ့ကတန်ခိတိနဲ့မှတ်ပလန်တန်ခက်တာဒီမှာအဲ့ဒါပြက်သားသားလှူဖို့လိုတယ်စဉ်းစားဖို့မကောင်းလားမြတ်စွာဘုရားရှိစဉ်ကမိထွတ်တော်ဂေါတမီကတကန်းရစ်ပြီးတော့သားဖျားကိုလှူဖို့လုပ်တာဗောသားဖျားကိုမိထွတ်တော်ဂေါတမီတဲ့ငါဖျားလှူတော့ငါဖျားတစ်ပါးတည်းရတယ်တဲ့တန်ဃာတွေမရဘူးတဲ့တန်ဃာတို့ရေမှဲ့လူမယ်ဆိုရင်တန်ခဲ့တဲ့ဒီမှာဆိုရင်တန်ဃာတွေလည်းရတယ်ငါဖျားလည်းရတယ်သမုဒ္ဒါရေကိုဆေဝမုံနဲ့ခြေကြည့်ဖယ်နှပုံးရှိမလဲလို့မေးတာနော်မရေတွေ့နိုင်ဘူးတဲ့အေးတန်ခတ်တာဒီမှာတန်ကိုရင်မှန်းတာအင်မတန်အကျိုးများတယ်လို့မပြောဘူးလားပြောပါဗျာအဲ့ဒါအဓိပ္ပာယ်စဉ်းစားတဲ့ဘုန်းကြီးကြည်ညိုပြီးဟောတကာမတွေကတကန်းကအကောင်းသားကြီးဝယ်ခဲ့တာဝယ်ခဲ့တော့ကဘ
ဘုန်းကြီးလူလာသူတို့သဘောကျပြုံးလို့ကတ်တော့သူတို့ကမသွားသေးဘူးဟောယဟန်တပါးပုညတကလှူရတော့တာသဘောမကျမျက်နှာသဘောမကျပြက်သွားပြီသဘောကျပါမလားမကျဘူးကွယ်တကသူအကျိုးမြောက်တော့လှူတော့တဆင့်တော့ကုသိုလ်တွေတိုးမလာဘူးလားတိုးပါပါဗျာဒါတုဒ္ဒမရှိတော့ကုသိုလ်တိုးတာမသိဘူးဟောကုသိုလ်တွေပွားလာခဲ့တော့တာဗျာအဲ့ဒါလိုဝမ်းမြောက်အောင်မှကွယ်ကြားလာကဲသူသိတယ်လားပါဇက်ကတော့တန်ခက်တာပြောတယ်ဉာဏ်ကမရောက်ဉာဏ်ကမရောက်စဉ်းစားဖို့မကောင်းလားမကြသူကြဘူးတတ်မှညောင်ကြီးလောက်လူရညောင်မကြီးလောက်ရတယ်ညောင်မကြီးလောက်ညောင်စလောက်ရတယ်ဆိုတာကြားဘူးတယ်နော်အတိတ်ပဲမသိတာခက်တယ်အတိတ်ပဲမသိကြားလားရှေးကအန္နပါကမြေသမားတတိကျအိမ်နောက်ဖိတရပါနေမြည့်ရစ်ပြီးတော့ရောင်းစားတာရာတိဥဒ္ဓကဆောင်းရာတိချဲတဲ့အခါစောစီစီခမင်းနဲ့ချက်မပိလေးကိုစလောင်းမော့ကတ်ကိထားခဲ့အပြဲမှလွယ်လွယ်စားမယ်မြေသွားတော့အဲ့ဒါမြေကနေပြီးတော့မှပြုလာခဲ့တယ်ပြစ္ဆကဗုဒ္ဓအရှင်မြတ်နဲ့သွားတွေ့တယ်တွေ့တော့ကအရှင်ဘုရားရက်ပေါင်းဗျာရက်ပေါင်းအဲ့ဒါတပည့်တော်ကိုတဏှာတော်ဖြင့်တစ်မျိုးလုံးမှာကြည်ချင်လို့ကြည်တပည့်တော်လောက်ဆင်းတဲ့ပုဂ္ဂိုလ်ကြောက်ဝယ်မရှိဘူးတဲနေတော့တပည့်တော်ချိမြောက်တော်မှာတပည့်တော်ဆန်းလို့မရတယ်အဲ့ဒါသူ့နောက်ကိုလည်းသွားတော့တာလဲလို့ဝင်းပေါက်ကိုရောက်တဲ့အခါအသာလေးနေဘေးကအပြင်ဘက်ကရက်နေတယ်အဲ့ဒါနဲ့နေဆဲကိုချပြီးခါမှပစိုးဝက်စားတွေလက်မျက်နှာတဲ့ဘလို့လည်းကျခုတလှူလိုက်လောင်းလိုက်တယ်အရှင်ပြဆွဲလွတ်တဲ့ကုသိုလ်ကစေနာလို့ကြောင့်တဏှိကစမရှိဗလားမဝဆိုတာမကြားပြစီနေအသိတောင်းတဲ့ဆွေးနဲ့ပြည့်စေအဲ့တဲ့တထိမှစောင့်တဲ့ထီးချက်ဆောင်တဲ့သမီးကသာလူသုံးခါခေါ်တယ်ဒါအတန်ကလည်းကောင်းစားလာဟဲ့အခုသာလူခေါ်တာဘယ်လိုလဲငါထီးချက်ဆောင်တဲ့ဘယ်လိုလူသာလူခေါ်တာလဲအန္နပါမြေသမဆွဲလို့ငါသာလူခေါ်တာငါလူခဲ့တော့ရှင်ပြတာအပါတထောင်မကဘူးတခါမှမခေါ်ပါလားရဲခန္ဓာအပါနဲ့ထောင်မကဘူးတခါမှခေါ်ကထိန်လည်းထဲခဲ့တယ်ဖျားလည်းတဲခဲ့တယ်ကြောင်းလည်းဆောက်ခဲ့တယ်ရည်သွင်းကတူလှူခဲ့တယ်တခါမှခေါ်တတိကြီးလူမခေါ်ရင်ဘူးတဲ့အကြီးကြီးလှူတာတတိကြီးอ่ะဆန်တယောင်းလက်ကတတင်းမှာနှုတ်စဉ်နှလုံးရော့ပါတယ်တဲ့နှုတ်စဉ်နှလုံးရော့ပါတယ်တဲ့မပြည့်ဘူးတဲ့တင်းတပိဿာမှာ၃ရက်သားရော့တွေပါတယ်တဲ့ကြားအဲ့လိုအလေးစင်းနဲ့တောင်းစင်းနဲ့မိုးခေါင်ကြီးရှားတဲ့ကဈေးဆောင်နေတာမယောင်းပိတ်ထားတယ်လေကြားလားဈေးတွေတော်အားရကမှဖောက်ရောက်တာတတိယလူငါသာတို့မခေါ်နိုင်ဘူးတဲ့ညာတတိယညောင်မကြီးတော့ကွယ်နော်ဟောကညောင်စည်းတော့ထူလာကြည့်အဲ့ဒီခါကျမှတတိယဟေ့အိုင်နာမယမဲ့လူငါ့ကိုရောင်းငါတရားတစ်ထောင်ပေးမယ်မယောင်းနိုင်ဘူးတဲ့ကျုံမွေးတယ်မယောင်းနိုင်ဘူးတဲ့ဘုန်းကြီးလည်းဆိုရောင်းတော့မှာကွာမွေးပါလို့ဆိုပါလို့ရောင်းတော့မှာမယောင်းနိုင်ဘူးတဲ့သုံးလည်းအမျှပေးတယ်တတိယအမျှပေးတယ်ငါတွေရော့ကုန်မလားမသိတဲ့တတိယပေးတယ်ငါတွေရော့သွားရင်ဖဲနေလုံးအဲ့ဒါနဲ့နိုးငါလူတဲ့အရှင်သခင်သွားမိပြီလေတော့ရဆောက်ပြီးတဲ့အဲ့ဒါပြစ္ဆကဗုဒ္ဓအရှင်မြတ်ကိုသွားပြီးတော့တပည့်တော်အလှူတတိယအတပြတစ်ထောင်ဝယ်တယ်တပည့်တော်မယောင်းနိုင်ဘူးတဲ့မွဲတော့မယောင်းနိုင်ဘူးမယောင်းနေလဲအမျှပေးပါလို့တောင်းတယ်အမျှပေးရင်ဘယ်လိုလဲဗျာရော့မှလားမရော့ဘူးတဲ့ပေးတာပေးလိုက်တယ်သူကကန်နဲ့ပြစ္ဆကဗုဒ္ဓကမရော့ဘူးဆိုတာတပည့်တော်နားမလည်ဘူးတဲ့မရော့တာလေးတော့သိချင်သေးတာလေရှင်းပေးစမ်းပါလေကဲတောင်းလိုက်တာဘုန်းကြီးကပေးတာပေးဆိုပေးတော့မှအတိတ်ပဲမသိဘူးနဲ့ပေးတော့မှအတိတ်ပဲမသိဘူးညာမရော့တာလေးကိုသိချင်သေးတယ်တဲ့အန္တပါယအကာလညကမီးထွန်းတယ်မြောက်ကအင်္ဂလာမီးညှိထွန်းမယ်မြောက်ကအင်ကိုယူတော့သူမီးရော့ရလားရော့ပါဘူးတောင်ကအင်္ဂလာညှိထွန်းတော့တောင်ကမှမီးမလင်းဘူးလားလင်းပါဘူးသူမီးရော့ရလားရော့ပါဘူးအရှိအင်္ဂလာညှိထွန်းတော့အရှိမှမီးမလင်းလားလင်းပါဘူးအနောက်ကအင်္ဂလာညှိအနောက်မှမီးမလင်းလားလင်းပါဘူးတရားလုံးညှိထွန်းတော့တရားလုံးမီးမလင်းလားလင်းပါဘူးအသိမီးရော့တယ်လားလို့မမင်းလားလင်းပါဘူးမရော့ဘူးတဲ့ကျင်နဲ့ပြီးတယ်ပေးမယ်အဲ့ဒါလိုအတိတ်ပဲသိဖို့လို့ဒါအတိတ်ပဲပြီးပေးရတော့ကုသိုလ်မတိုးဘူးလားစိတ်ထဲမှာရှင်းခနဲ့လင်းခနဲ့သွားလာနော်အဲ့တဲ့ခါမှပေးတယ်ကြားလားအဲ့လိုစိတ်စိတ်ပေါ်မကောင်းလား
လုပ်တယ်ဆိုတာတုတ္တလူသေးတယ်ကဲဘယ်တော့မှအားရကြကောင်းတယ်အဲ့တဲ့ပုဂ္ဂိုလ်တည်သွားတဲ့အခါဟောတမွဲမှာအနုရုဒ္ဓမင်းသားသွားဖြစ်တယ်ကြားအရွယ်ရောကြောင်းနေတဲ့အခါ30နှစ်အရွယ်မှာဒုထုကစားပိတိဘကစားကျင်ကစားစာလောင်မွတ်တဲ့ကမိခင်ကသားတောင်းတဲ့ကအရှင်တဲ့စားကြတေးစားအရှင်တဲ့လို့ထားတယ်အမြဲတမ်းပေးတာတနေ့တနေ့ကျတော့စားကြအတောင်းခင်တော့အာဂနုဧည့်တယ်ရဝေးဧည့်တယ်လည်းရောက်တော့သားအတွက်မလုပ်နိုင်ဘူးဧခန္ဓာနဲ့အဲ့ဒါအတောင်းလှတော့မရှိဘူးငါသားရဲ့တဲ့နဲ့တေးစားမလုပ်ဘူးတဲ့နဲ့မရှိဘူးတဲ့အဲ့မရှိတဲ့မှုံကိုသွားတောင်းချေတဲ့မြန်တော့မရှိတဲ့မှုံကိုပေးလိုက်ပါတယ်ဩငါသားမရှိဆိုတာ तू မသိပါလားမရှိတဲ့အကြောင်းသိစေရမယ်လို့ဥက္ခံကထည့်ပေးတာဘာမှစားကြမပါဘူးလမ်းကိုရောက်လမ်းတွေ့ကြတော့ကလူမင်းဖုန်ကြီးနဲ့မင်းမနေပဲဟောနဲ့ဒီကနဲ့ဥစ္စာထည့်ပေးတော့လားဖွင့်ပြီးတော့ဖွင့်ပြီးစားကြတာဟာကောင်းတာမရှိမုံစောစောကပေးပါတော့ဗျာမရှိမုံကသာလို့ကောင်းတယ်တဲ့ကဲသူ့စင်နာတဲ့ကံမြောက်သွားတာဖလောက်များအားရကြကောင်းတယ်နော်အဲ့လိုစီစစ်ဖို့မကောင်းလားတော့ကံမှန်ဝိပါကတ္တယုံကြည်ဖို့လိုတယ်အဲ့ဒါအကြောင်းအကျိုးမြတ်စွာဘုရားပြိဿသုတ်ပါအကြောင်းအကျိုးပဋ္ဌာန်းအကြောင်းကျိုးမဟုတ်ဘူးလားဟဲ့အဲ့လိုစီစစ်ဖို့မကောင်းဘူးလားမပြေတာကလည်းအကြောင်းကျိုးပြေတာကလည်းအကြောင်းကျိုးအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တာအဲ့ဒါလိုသိတော့ကကျွေးဟောင်းနေမကြည်ဘူးလားကျွေးတဲ့ကတင်သေးတယ်လားအဲ့ဒါသိမှပဲနေတာနော်ကဲလူရင်းချက်ကဉာဏ်ကိုအားကိုးအောင်ပါဉာဏ်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပပညာမေကေနပသမ္မာမသမ္မာသတိသမ္မာသမာဓိပေါင်းလို့တော့ရှုဉဏ်မေကေ၅ပါးပေါ့အမြင်ခံအရှုခံကခန္ဓာ၅ပါးရှုဉဏ်ကမေကေ၅ပါးအာယုံအာရမိကပိုင်းခြားကခန္ဓာ၅ပါးကအာယုံတရားမေကေ၅ပါးအာရမိကအာယုံအာရမိကတော့မဟုတ်ဘူးလားအာယုံမှန်တော့တရားမှန်လေဥပါဒကတော့ကတရားနားလေလေ့လာတော့ကအာယုံမဲတော့တရားဆိုတော့ယုံကြည်တာယုံကြည်တော့ကသူတွေ့နေတာမြင်ရကြားရမှာခန္ဓာပဲတွေ့တယ်နော်အဲ့ဒီခန္ဓာအကျိုးပြည့်ကိုမသိခင်ကလူဆွဲဒိဋ္ဌိနတ်ဆွဲဒိဋ္ဌိဇမဆွဲဒိဋ္ဌိမရှိဘူးလားရှိပါပါဒိဋ္ဌိရှိတယ်တရားကိုကြားဖို့နားရတဲ့ခါကျတော့ဒိဋ္ဌိမပြုတ်လားဟဲ့ခန္ဓာဆိုတော့ယုံကြည်ပြီကြားအာယုံမှန်တော့တရားမှန်အာယုံကခန္ဓာ၅ပါးလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးယမလားခန္ဓာ၅ပါးအဲ့လိုစိစိပုံမလို့ဘူးလားအဲ့ဒီခန္ဓာလက်တို့မြစ်တို့အပြင်ကဲလူလို့မထင်ဘူးလားရှိတယ်လို့မယူလားယူပါဗျာဖျားပေးတဲ့ညံလေးနဲ့ကန်စမ်းကြည့်လူတွေ့တယ်လားမာတာတွေ့မာတာတွေ့ပါဗျာလူတွေ့တယ်လားပြောတာတွေ့လားပြောပါဗျာဆံဖျားကခြီဖျားအရောက်ကန်စမ်းမာတာနဲ့ပြောတာတွေ့တယ်နော်မာတယ်ပြောရလို့တိတာသူငါလားကာယဝိညာဉ်တဝိညာဉ်ထိလို့တိလို့ဖြစ်ကြလားဖြစ်ပါဗျာမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလားမာတယ်ပြောတယ်လို့ခံစားတာလူလားဝေဒနာပါဗျာနဲ့လားဝေဒနာပါဗျာဇမလားဝေဒနာပါဗျာဟောဘယ်တော့မှထင်ရှားတယ်လဲနော်မာတယ်ပြောတယ်လို့မှတ်လားလူနဲ့ဇမလားတင်ညာပါဗျာခံစားတော့ဆက်ဆိုတာမှတ်စားသူငါလားစေရနာပါဗျာဝေဒနာတင်ညာစေရနာ၃ခုပေါင်းတော့နာမည်ခန္ဓာ၄ပါးမပြေလားပြေပါဗျာဤ၄ပါးပြည့်စုံမှထိသိသိဖြစ်တာလူနဲ့ဇမလားနာမည်ခန္ဓာ၄ပါးဘယ်လောက်များထင်ရှားတယ်လဲနော်ကာယအကြည်ကလူနဲ့ဇမဟုတ်ကြလားမာမှုပြောမှုကပုဂ္ဂိုလ်တ attva ဟုတ်ကြလားခန္ဓာဖွင့်ကြယူပိခန္ဓာမရနာမည်ခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးဇမလားခန္ဓာ၅ပါးထင်တာကလူတွေ့တာကခန္ဓာ၅ပါးထင်တာကနဲ့တွေ့တာခန္ဓာ၅ပါးထင်တာကပြမတွေ့တာခန္ဓာ၅ပါးရှိသေးပေါ်မကောင်းလားခန္ဓာ၅ပါးကပရမတ်လူကပြင်းညက်ခန္ဓာ၅ပါးကပရမတ်နတ်ကပြင်းညက်ခန္ဓာ၅ပါးပရမတ်ပြမကပြင်းညက်ခန္ဓာ၅ပရမတ်ပုဂ္ဂိုလ်တ attva ပြင်းညက်ပြင်းရဲ့ဆိုတာသမုဒ္ဒရာခေါ်တယ်ရှိတာမဟုတ်ဘူးစဉ်းစားဖို့မကောင်းလားကဲလက်တွေ့စမ်းကြည့်တော့ကဲမာရာနဲ့ပြောတာပဲလူတွေ့သေးရဲ့လားသိပါပါကဲ30ပုံရှာကြည့်တွေ့ရဲ့လားသိပါပါအဲ့လိုစိတ်သိဖို့မကောင်းလားအဲ့ဒီခန္ဓာ၅ပါးသမှုတဲ့သစ္စာအနေနဲ့
လူအစားသားနဲ့အစားသားဓမ္မအစားသားတိရစ္ဆာန်အစားသားပြိတ္တာအတုရကေအစားသားငရေအစားသားတော့မသမုတ်ကြဘူးလားမခေါ်ကြဘူးလားအဲ့ဒါသမုတ်ရှိအခေါ်ရှိသူတို့ကမခေါ်မပြောတရားဟောလို့ကဖြစ်ပါမလားတရားတော့ခိုင်းလို့ပြောလို့ကဖြစ်ပါမလားအဲ့ဒါလိုစိတ်သိပုံမကောင်းလားအဲ့ဒါသမုတ်ရှိအခေါ်မသမုတ်လည်းရှိသမုတ်ရှိခန္ဓာ၅ပါးအဲ့လိုလေ့လာဖို့မကောင်းလားကဲဖယ်ပုံဖယ်နည်းရှိတာလေလို့ပြန်စမ်းသိဖို့မကောင်းလားယူပိခန္ဓာဆိုတာယုတ်တရားကြီးဟာရူပတိတိရူပံဖောက်ပြန်ပြီးတော့မပြည့်လားဖောက်ပြန်ပြီးတော့ပြည့်တယ်ဆိုတော့ယုတ်တရားအနှစ်သာရရှိမရှိအနှစ်သာရမရှိလို့ဖောက်ပြန်လို့ပြည့်တာဗောအဲ့လိုစိတ်သိဖို့မကောင်းလားစဉ်းစားဖို့မကောင်းလားကဲဖောက်ပြန်လို့ပြည့်တယ်ဆိုတော့အဲ့ဒါဖောက်ပြန်တာလည်းသိဖို့မလိုဘူးလားသိတာကနံတရားမရလားဖောက်ပြန်တာကယုတ်တရားမရလားမပြောမဖြစ်လို့ယုတ်လို့နံလို့ပြောရတာစဉ်းစားဖို့မကောင်းလားစဉ်းစစ်ကတော့ဖောက်ပြန်တဲ့တော့သိတဲ့သဘောကလွဲလို့ဘာမှမရှိဘူးကွယ်အဲ့ဒါဖြစ်ပြေလို့မဟုတ်ဘူးလားဘာသစ္စာတဲ့ကဲတဖြုတ်ဖြုတ်တော့လည်းဖြစ်ပြေပြီးတော့မြေပြရှိတယ်လို့မတန့်စားပဲနဲ့ဖြစ်ပြေလို့မဟုတ်ဘူးလားဒါမဟုတ်ဆရာတော်ဖျားရှေ့ကဖြစ်ပြေနောက်ကမြင့်ရှေ့ကဖြစ်ပြေနောက်ကမြင့်ဖြစ်ပြေနဲ့မြင့်နဲ့ဆက်နေတော့ကဲကိရိတာဝင်ခွင့်ရသေးရဲ့ဝင်ခွင့်ကိုမရတော့ဘူးနော်အဲ့လိုလေ့လာဖို့မကောင်းလားကိရိတာဆိုတာအဝိဇ္ဇာတဏှာဥပါဒံပေါ့တရားနာတဲ့တရားတော်တရားညာကိရိတာချုပ်ဖို့အတိကခန္ဓာသိဖို့အတိကကိရိတာချုပ်ဖို့အတိကအဲ့လိုစိတ်သိဖို့မကောင်းလားကဲခန္ဓာတွေ့တဲ့ကလူတွေ့တိတိနဲ့တွေ့တိတိမြမတွေ့တိတိမပြောဘူးလားငါးပါးစလုံးယူပဲခန္ဓာအနိစ္စဝေဒနာခန္ဓာအနိစ္စသိဉ္ဇခန္ဓာအနိစ္စသင်္ခါရခန္ဓာအနိစ္စဝိညာဉ်နဲ့ခန္ဓာအနိစ္စယူပဲခန္ဓာကိုသိတဲ့အခါပုဂ္ဂိုလ်သတ္တဝါတွေ့သေးရလားတွေ့ပါဗျာစဉ်းစားဝေဒနာခန္ဓာကပုဂ္ဂိုလ်သတ္တဝါဟုတ်ကဲ့လားဟုတ်ပါဘူးသိဉ္ဇခန္ဓာကလူနဲ့သမဟုတ်ကဲ့လားဟုတ်ပါဘူးသင်္ခါရခန္ဓာကဟုတ်ကဲ့လားဟုတ်ပါဘူးဝိညာဉ်ခန္ဓာပုဂ္ဂိုလ်သတ္တဝါဟုတ်ကဲ့လားဟုတ်ပါဘူးသူတို့ဆိုတော့ခန္ဓာကိုသိတဲ့အခါဒိဋ္ဌိမပြုတ်လားပြုတ်ပါပါဒိဋ္ဌိပြုတ်ပြီနော်လူဆွဲဒိဋ္ဌိနဲ့ဆွဲဒိဋ္ဌိဓမ္မဆွဲဒိဋ္ဌိပြုတ်ပြီကြားဒိဋ္ဌိပြုတ်ဆက်ပြီးယူပဲခန္ဓာညာဖောက်ပြန်ပြီးတော့မပြည့်လားပြည့်ပါပါဗျာနေဆာလားအနိစ္စနေဆာပါဝေဒနာခံစားပြီးတော့မပြည့်လားပြည့်ပါပါနေဆာလားအနိစ္စနေဆာပါသိဉ္ဇခန္ဓာမှတ်ပြီးတော့မပြည့်လားပြည့်ပါပါနေဆာလားအနိစ္စနေဆာပါသင်္ခါရခန္ဓာစစ်စော်ပြီးတော့မပြည့်လားပြည့်ပါပါနေဆာလားအနိစ္စနေဆာပါဝိညာဉ်နဲ့ခန္ဓာသိပြီးတော့မပြည့်လားပြည့်ပါပါနေဆာလားအနိစ္စနေဆာပါယူပဲခန္ဓာတွေ့တယ်လားမရှိတာတွေ့မရှိတာတွေ့ပါဝေဒနာခန္ဓာတွေ့တယ်လားမရှိတာတွေ့ရှိတာတွေ့ပါသိဉ္ဇခန္ဓာတွေ့တယ်လားမရှိတာတွေ့ရှိတာတွေ့သင်္ခါရခန္ဓာတွေ့လားမရှိတာတွေ့ရှိတာဝိညာဉ်နဲ့ခန္ဓာတွေ့လားမရှိတာတွေ့မရှိတာအနိစ္စသိတာမဲ့ကလည်းမဟုတ်ဘူးလားဒါတော့သက်ပြီးသင်္ခါရအနိစ္စလည်းမဟုတ်ဘူးလားပေါ်ရှင်တဲ့တရားပေါ်ဖယ်မှလန်းဆုံးတယ်လေအနိစ္စကဲအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာရှင်းတာတဲ့တရားလားရှင်းတဲ့တရားရှင်းတဲ့တရားပါသိတယ်လို့မဟောလားရှင်းတယ်လို့အမှန်သိတဲ့ကောင်ကိုထင်ခဲ့တဲ့လူချမ်းသာကတွေ့သေးလားနတ်ချမ်းသာကတွေ့သေးလားမြမချမ်းသာကတွေ့သေးလားတွေ့တာကလူချမ်းသာလားဒုက္ခသစ္စာနတ်ချမ်းသာလားဒုက္ခသစ္စာမြမချမ်းသာလားဒုက္ခသစ္စာအဲကြောင့်အာယုံမှန်တော့တရားမှန်တယ်လို့မဟုတ်လားအာယုံကအနိစ္စလို့မပြလားသိတဲ့ဉာဏ်ကအနိစ္စလို့မသိလားအာယုံကဒုက္ခလို့မပြလားသိတဲ့ဉာဏ်ကဒုက္ခလို့မသိလားအာယုံကအနတ္တလို့မပြလားသိတဲ့ဉာဏ်ကအနတ္တလို့မသိဘူးလားအဲ့လိုစိတ်သိဖို့မကောင်းလားအနိစ္စဒုက္ခအနတ္တဆိုတော့ဖြစ်ပြီလို့မဟုတ်ဘူးလားအာသစ္စာလူချမ်းသာလားဒုက္ခသစ္စာနတ်ချမ်းသာလားဒုက္ခသစ္စာမြမချမ်းသာလားဒုက္ခသစ္စာအာယုံမှန်တော့တရားမှန်တယ်နော်ကဲဒုက္ခသစ္စာဆိုတာယုံကြည်ပြီလူချမ်းသာနဲ့ချမ်းသာမြမချမ်းသာရှိတယ်လို့ပြောသူလက်ခံမှာတော့မလားတွေ့နေတာကလူချမ်းသာတွေ့တာလားဒုက္ခသစ္စာနတ်ချမ်းသာတွေ့တယ်လားဒုက္ခသစ္စာမြမချမ်းသာတွေ့လားဒုက္ခသစ္စာအာယုံမှန်တော့တရားမှန်တယ်ယုံကြည်ပြီနော်အဲ့တော့သိပေလို့မဟုတ်ဘူးလားကဲအဲ့လိုဆိုတော့နောက်တစ်ပတ်သေခန္ဓာမျိုးရချင်သေးရဲ့လက်ရှိခန္ဓာမတွေ့တာဘူးပေါ့လက်ရှိမတွေ့နောက်ခန္ဓာတောင်းတာအောင်မလားအဲ့တော့နိရောဓလို့မဟုတ်ဘူးလားကဲတဏှာလာသိရဲ့
ဥပါဒံလာသိအဲ့ဒါဝေဒနာကြော်တာဗျာတဏှာမလားတာဝေဒနာကြော်တာအဲ့တဏှာတဲ့ဥပါဒံမပြုတ်ဘူးလားရှင်းစီစိတ်ပေါ်မကောင်းလားကဲခန္ဓာတီးတော့ကဒိဋ္ဌိမကြုံလားဒိဋ္ဌိကျုံဝိသိကိစ္စမချုပ်လားဒုက္ခသစ္စာပိုက်ခြားတော့သိတော့တဏှာမသိလားတဏှာတဲ့ဥပါဒံပြုတ်တယ်အာသဝနဲ့ကာမသွားနဲ့ဘဝသွားမချုပ်လားဒုက္ခသစ္စာပိုက်ခြားသိတော့ကာမသွားနဲ့ဘဝသွားချုပ်တယ်ခန္ဓာကိုသိတော့ဒိဋ္ဌာသွားနဲ့ဥစ္စာသွားချုပ်တယ်အာသောတရား၄ပါးမကုန်လားကိုရင်သမုဒယသစ္စာမသိလားနောက်ခန္ဓာဇက်မသိလားနိရောဓသစ္စာကဲထိစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲသိတာကသိတာကနောက်ခန္ဓာမလားလားဒိဋ္ဌာတော့အကွက်ဖယ်နဲ့ကွက်ရှိတဲကွက်လည်းဖယ်နဲ့ပါငါလေးလီဤရှစ်သွဲကို